တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Enemy ကနေပြန်ကြည့်စုလိုက်ပါတယ်ကျွန်တော်ဒီနေ့တစ်ဆက်ပေးမယ့် Enemy ကတော့ Chainsaw Man Season 1ရဲ့ Episode 1နဲ့2ပဲဖြစ်ပါတယ် Episode 1ရဲ့အစမှာတော့ Danji လို့ခေါ်တဲ့ကောင်လေးက MSO တစ်ခုကနေနှိုးထလာတယ် Danji ရဲ့ဘေးမှာတော့ Pushita လို့ခေါ်တဲ့ကောင်ပေါ်မှာလွှတ်ပါတယ်မကောင်စွာလေးတစ်ကောင်ရှိနေပြီ Danji ဟာ Pushita ရဲ့အကူအညီနဲ့ပဲတည်ဆုံးသွားတဲ့သူ့ဖေရဲ့အကျွေးတွေကိုပြန်ဆက်ဖို့အတွက် Yakuza အဖိုးကြီးစီမှာမကောင်စွာနှိမ်နင်းသူတယောက်အနေနဲ့လုပ်လုပ်နေခဲ့တယ်သူတို့နှစ်ယောက်ဟာ Danji ရဲ့အဖေစာပနာမှာတွေ့ခဲ့ကြပြီး Pushita ကဒဏ်ရာရနေတာကို Danji ကသူ့တွေးတိုက်လိုက်ကကယ်တင်လိုက်ရင်းနဲ့သူတို့နှစ်ယောက်အပြန်အလှန်အကူအညီခရီးပြုတ်ခဲ့ကြတယ်အဲကစပြီးဒန်ဂျီလည်းမကောင်ဆိုးအမဲလိုက်သူတယောက်ဖြစ်လာခဲ့တယ်တ냐မှာတော့ဒန်ဂျီလည်းထုံးစံအတိုင်းမကောင်ဆိုးနှိမ်နင်းဖို့အတွက်ယကုဇာအဖိုးကြီးခေါ်ရနောက်ကိုလိုက်ခဲ့တယ်မကောင်ဆိုးနှိမ်နင်းရမယ့်နေရာကိုရောက်တော့ဒန်ဂျီကမကောင်ဆိုးကဘယ်မှလဲဆိုပြီးမေးတယ်အဖိုးကြီးကတော့ဒန်ဂျီကိုအခုချိန်ထိအလုပ်ကိုကြိုးကြိုးစားစားလုပ်ပေးခဲ့လို့ကျေးဇူးတင်ကြောင်းပြောနေခဲ့ပြီးအဖိုးကြီးရဲ့လူတယောက်ကတော့ဒန်ဂျီကိုနောက်ကနေဓာတ်နဲ့ထိုးလိုက်တယ်ပြီးတော့အဖိုးကြီးကဒန်ဂျီကိုသူ့အနေနဲ့ဇွန်ဘီမကောင်ဆိုးနဲ့အပေးကြီးလုထားတာဖြစ်ပြီးအဲ့ဒီမကောင်ဆိုးကမကောင်ဆိုးနှိမ်နင်းသူအကုန်လုံးကိုသိစေချင်နေတာကြောင့်ဒန်ဂျီကိုတတ်ရတာဖြစ်ကြောင်းပြောပြတယ်ဒန်ဂျီလည်းဓာတ်ရကြီးနဲ့ပူချီတာကိုချီပြီးပြေးနေခဲ့ပေမဲ့ဇွန်ဘီတွေလက်ကတော့ပြေးမလွတ်ခဲ့ဘူးဒန်ဂျီကိုမိသွားတဲ့နောက်မှာတော့ဇွန်ဘီတွေကဒန်ဂျီနဲ့ပူချီတာကိုအပိုင်ပိုင်ဖြစ်အောင်လုပ်ပြီးအမိုက်ပုံးနဲ့ပြစ်လိုက်တယ်နောက်တစ်ခါမှာတော့ပူချီတာကဒန်ဂျီကိုသူ့ရဲ့နှလုံးကိုပေးလိုက်ပြီးပိုင်ပိုင်ပြက်နေတဲ့ခန္ဓာကိုယ်ကိုပြန်ဆက်ပေးလိုက်ကအသက်ပြန်ရှင်အောင်လုပ်ပေးနေတာကိုတွေ့ရမှာပဲဖြစ်တယ်အပြန်အလှန်အနေနဲ့ဒန်ဂျီကသူ့ရဲ့အိမ်မက်ကိုပူချီတာကိုပြပေးရမှာပဲဖြစ်တယ်သတိပြန်ရလာတဲ့ဒန်ဂျီလည်းပူချီတာရဲ့ခန္ဓာကိုယ်အစိပ်ပိုင်းတစ်ခုကသူနဲ့ဆက်နေတာကိုမြင်ပြီးပူချီတာတည်သွားတာကိုသိလိုက်တယ်အသက်ရှင်နေသေးတဲ့ဒန်ဂျီကိုမြင်တဲ့ဇွန်ဘီမကောင်ဆိုးကလည်းဒန်ဂျီကိုထပ်မံတိုက်ခိုက်တော့ဒန်ဂျီရဲ့ခန္ဓာကိုယ်ကလည်းလှော့ဆက်တွေထွက်လာပြီးလှော့ဆက်မကောင်ဆိုးဖြစ်သွားကဇွန်ဘီမကောင်ဆိုးကိုပြန်လည်တိုက်ခိုက်ခဲ့တယ်ဇွန်ဘီတွေကိုတကောင်မင်းကောင်တတ်ရင်နဲ့ဇွန်ဘီဒေဗယ်ရှိကိုခုံဝင်လိုက်ကအဲ့ဒီကောင်ကိုနှစ်ပိုင်းပိုင်းပြီးတတ်လိုက်တယ်အဲ့နောက်မှာတော့ချားဇွန်ဘီတွေအကုန်လုံးကိုပေါ်တပ်ပစ်လိုက်တယ်။နောက်နေ့မနက်ရောက်တော့ဇွန်ဘီမကောင်ဆိုးဝါးကြီးကိုနှိမ်နင်းဖို့ရောက်လာတဲ့မာကီမာကဒန်ဂျီကိုမြင်တော့ဒန်ဂျီကသူ့ကိုဖတ်ဖို့ပြောတယ်။မာကီမာဖတ်လိုက်တဲ့နောက်မှာတော့ဒန်ဂျီကလူပြန်ပြောင်းသွားပြီးမာကီမာက "तू နဲ့အလုပ်တူတွဲလို့မလား?မကောင်ဆိုးဝါးတစ်ကောင်လိုပဲသိမလား?"ဆိုပြီးမေးလိုက်တယ်။ပြီးတော့ "तू မနဲ့အတူတွဲလို့ရင်မနက်စာကောင်းကောင်းစားရမယ်"ပြောတာကြောင့်ဒန်ဂျီလည်းအလုပ်တွဲလို့ဖို့ဆုံးဖြတ်လိုက်တယ်။နောက်တစ်ခါမှတော့မာကီမာကဒန်ဂျီကိုသူတို့ယုံကျုပ်စီခေါ်သွားပြီးအဲ့ဒီခေါ်သွားတဲ့လမ်းမှာလည်းဒန်ဂျီကပိုက်ဆံနေတာကြောင့်သူတို့လက်ဆက်နဲ့ဆိုင်မှာမနက်စာဝင်စားကြတယ်။အဲ့မှာဒန်ဂျီကပထမဆုံးအနေနဲ့ကောင်းကောင်းမော်စားခဲ့ရပြီးသူကိုအဲ့လိုဝဲကျွေးတဲ့မာကီမာကိုလည်းသဘောကျသွားတယ်။ဂျွန်ချက်ကိုရောက်တော့မာကီမာကဒန်ဂျီကိုအာကီဟာယာကာဝါနဲ့အတူအလုပ်တွဲလုပ်စေခဲ့တယ်။ဒန်ဂျီကမာကီမာနဲ့အလုပ်တူတူလုပ်ချင်တယ်ပြောတာကြောင့်သူကအလုပ်ကိုကျူးကျူးဆဆလုပ်ရင်သူနဲ့အတူတွဲလုပ်နိုင်တယ်လို့ပြောတယ်။အဲ့ဒါနဲ့အာကီနဲ့ဒန်ဂျီလည်းကင်းလဲဖို့အတွက်အပြင်ကိုထွက်လာခဲ့ကြတယ်။အဲ့နောက်မှာအာကီကဒန်ဂျီကိုလမ်းမေးတဲ့နေရာကိုခေါ်သွားပြီးစထိုးတယ်။ထိုးပြီးသွားလို့ဒန်ဂျီကလဲကျသွားတဲ့အချိန်မှာတော့ပေါ်ပြပြခန်းစားချက်နဲ့ဒီလိုအလုပ်လုပ်နေရင်သိလိမ့်မယ်လို့အာကီကပြောပြီးဒန်ဂျီကိုအလုပ်ကထွက်ခိုင်းတယ်။အာကီကအဲ့လိုပြောပြီးထွက်သွားတဲ့အချိန်မှာဒန်ဂျီကနောက်ကနေပြီးအာကီရဲ့ဘောကိုဒူးနဲ့ပြေးတိုက်လိုက်တယ်အာကီလဲကျသွားပြီးဒန်ဂျီကတော့ဘောကိုဆက်မပြတ်ကန်နေခဲ့တာကြောင့်အာကီလဲသတိလစ်သွားတယ်နောက်တစ်ခါမှာတော့အာကီနဲ့ဒန်ဂျီလဲမာကီမာစီပြန်ရောက်လာပြီးဒန်ဂျီကိုအာကီရဲ့ဖွဲ့နဲ့ထဲမယ်ဆိုပြီးမာကီမာကပြောတယ်ပြီးတော့ဒန်ဂျီကလူဖြစ်ပေမဲ့မကောင်းဆိုးဝါးဖြစ်ပြောင်းနိုင်တယ်ဆိုပြီးဒန်ဂျီရဲ့အခြေအနေကိုအာကီကိုရှင်းပြလိုက်တယ်အခြေအနေတွေအလုံးကိုသိသွားပြီးတဲ့နောက်မှာဒန်ဂျီကိုစောင့်ကြည့်တဲ့အနေနဲ့အာကီရဲ့အိမ်မှာပဲနေခိုင်းခဲ့တယ်အဲ့မှာဒန်ဂျီကပတ်မုံကိုယူရီရှဲတုပ်ပြီးစာရင်းနဲ့ပျော်ရွှင်နေခဲ့တယ်နောက်နေ့ရောက်တော့ဒန်ဂျီနဲ့အာကီလဲအလုံးအတူစတွဲလုပ်တဲ့အနေနဲ့အမှုတစ်ခုကိုနှိမ်နင်းမှုထွက်သွားကြတယ်အဲ့မှာမကောင်းဆိုးဝါးကိုတော့ဒန်ဂျီကနှိမ်နင်းလိုက်ပြီအဲ့နောက်မှာဒန်ဂျီကတော့သူ့လူချင်းတဲ့ဘွားကိုကြားနေပြီဖြစ်တာကြောင့်သူရင်ကမလုပ်ခဲ့တဲ့အရာတွေကိုလုပ်မယ်လို့ဆုံးဖြတ်လိုက်ကအပီဆိုဒ်2လည်းပြီးဆုံးသွားတယ်အဆုံးထိရှိပေးခဲ့ကြတဲ့အတွက်တကယ်ချင်းတို့အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်